အားလုံးပဲမင်္ဂလာပါဆရာတို့ InnoAd ရဲ့ YouTube Channel ကနေပြီးတော့ကြိုဆိုပါတယ်ဒီဗီဒီယိုထဲမှာဆရာက GED RLE ရဲ့ Extended Response အတွက်အရေးကြီးတဲ့ Writing Process အကြောင်းကိုပြောပြပါမယ်ဆိုဒီဗီဒီယိုကဆရာတို့ InnoAd ကနေလုပ်တဲ့ Extended Response Series ထဲကဒုတိယမြောက်ဗီဒီယိုဖြစ်ပါတယ်ပထမဗီဒီယိုက Introduction to Extended Response အဲ့ဒီဗီဒီယိုကိုမကြည့်ရသေးဘူးဆိုရင်အောက်က Description ထဲမှာ Link လေးပေးထားပါမယ်ကြည့်ပြအောင်သွားပြီးတော့ကြည်ပါဟုတ်ပြီနော်အဒီဗီဒီယိုထဲမှာလည်းဆရာခဏနေ recap အရေးကြီးတဲ့အချက်လေးတွေကိုပြန်ပြီးတော့ပြောထားပေးတယ်ဒါပေမဲ့ပြပြဝဝအကျဲချိတ်ပြီးရှင်းထားတာကိုတော့အောက်ကဗီဒီယိုထဲမှာသွားပြီးတော့ကြည်ပါ Okay စလိုက်ကြရအောင်အဲ့တော့အရင်ဆုံး recap လုပ်ပေးမယ်ဆိုရင်ဆရာက extended response ဆိုတာကိုသိရမယ် extended response ပေးထားတဲ့အကြောင်းအရာကိုကြည်ကြည်ပြန်ပြန်တုံ့ပြန်ရေးသားတာအဲ့တော့ तू က summary ဝဲမှာဆိုရင် instruction prompt ပေးထားမယ်။အာဘာလုပ်ပါညာလုပ်ပါဆိုပြီးတော့ instruction ပေးတဲ့ဟာ။အဲ့တော့အဲ့ instruction နဲ့မှာဆိုရင် passage ကိုဖတ်ပါပြီးရင်တုံ့ပြန်ရေးပါဆိုတာလိုမျိုးပါလိမ့်မယ်။အဲ့တော့ external response မှာစာပိုင်း2ပိုက်ပေးထားမယ်။အဲ့စာပိုင်း2ပိုက်က two opposing perspective အကြောင်းအရာတစ်ခုနဲ့ပတ်သက်ပြီးတော့မတူတဲ့ shutdown နှစ်ခုမတူတဲ့အမြင်နှစ်ခုကနေဆွေးနွေးထားတဲ့စာတွေကိုဇာတ်လို့ဖတ်ရမယ်။ဟုတ်ပြီနော်။အဲ့တော့ဖတ်ပြီးတော့မှဆရာတို့ကပြန်တုံ့ပြန်ပြီးတော့ရေးပြရမှာဆိုတော့ UUSA ရေးတာနဲ့ Extended Response Writing ရေးတာနဲ့ဘာကွာလဲဆိုတာကိုဆရာတို့ကြည့်ရအောင် UUSA ရေးတယ်ဆိုရင် Thinking Plus Writing Thinking မှာကိုယ့်ရဲ့ Opinion ပဲကိုယ့်ရဲ့အတွေးတွေကိုရေးရမှာ Extended Response မှာကြာအရင်ဆုံး Reading လုပ်ရတယ်ပေးထားတဲ့စာပိုင်းနှစ်ပိုက်ကိုဖတ်ပြီးရင် Thinking အဲ့ပေးထားတဲ့စာပိုက်ထဲကပါတဲ့အချက်လက်တွေကိုစဉ်းစား and then write တတိယအဆင့်မှာခြာရေးမယ်ဆိုတော့ဒီ extended response ရဲ့ thinking ဘိုင်းမှာကလည်း facts လို့ပြောထားတဲ့ဟာကဘာလဲဆိုရင်ဒီပေးထားတဲ့စာပိုက်ထဲကအချက်လက်တွေကိုကိုးကားပြီးတော့ရေးပေးရမှာဆရာတို့ကကိုထင်တာနဲ့ရေးလို့မရတော့ဘူးဟုတ်ပြီနော်အဲ့ဒါလေးကြောက်သွားမယ်ဆိုတော့ဒါက a quick recap about the previous video အဲ့ခု writing process အကြောင်းကိုပြောမယ်ဆရာစာရေးပြီဆိုရင်စာရေးခြင်းဖြစ်စဉ်လို့ပြောလို့ရမယ် writing ကစာရေးခြင်းဆိုရင် process ကဖြစ်စဉ်အဲ့ဖြစ်စဉ်လို့ပြောတဲ့အတွက်ကြောင့်မလို့တဆင့်ပြီးမှတဆင့်တစ်ခုပြီးမှတစ်ခုလုပ်ရမယ်ဟုတ်ပြီနော်အဲ့တော့ဒီ steps ဒီ process ထဲမှာဘာတွေပါလဲဆိုရင်ပထမအဦးဆုံး read the provided passages ပေးထားတဲ့စာပိုက်တွေကိုဖတ်ရမယ်ခုနကလည်းပြောခဲ့သလိုပေးထားတဲ့စာပိုက်တွေကအချက်လက်တွေကိုရှာရမှာဖတ်ရမှာအဒုတိယအဆင့်ကကြတော့ identify and evaluate the elements in the passage ပေးထားတဲ့စာပိုက်ထဲမှာပါတယ် element ဆိုတဲ့အချက်လက်အကြောင်းအရာလေးတွေကို identify တွေ့အောင်ရှာရမယ် and then evaluate သုံးသပ်ရမယ်အဲ့တော့ဘာတွေတွေ့အောင်ရှာမလဲဘာတွေသုံးသပ်မလဲဆိုတာတော့နောက်ထပ်ဗီဒီယိုထဲမှာဆရာအကျဉ်းချဲ့ပြီးတော့ရှင်းပြမယ်ပြောပြမယ်ဟုတ်ပြီနော်နံပါတ်3က plan your response ကိုပြန်ရေးမယ်ဟာစာပိုက်ထဲမှာပေးထားတဲ့အချက်တွေကိုသိပြီဆိုရင်ကိုပြန်ရေးမယ်ဟာကိုပြင်ဆင်ရတော့မယ်အဲ့ဒီအတွက်ကိုလည်းဆရာတို့နောက်ထပ်ဗီဒီယိုထဲမှာအကျဉ်းချဲ့ပြီးပြောမယ်ဘယ်လိုမျိုး plan ချမလဲဆိုတာကိုဟုတ်ပြီနော်အဲ့တော့ခုကတော့ step လေးတွေကိုပဲမှတ်ထားပါအဲ့တော့တတိယအဆင့်မှာကိုယ့်ရဲ့ပြန်ရေးမယ့်ဟာကို plan ချပြီးပြီဆိုရင်စရုပ်ထအဆင့်မှာ draft your response drafting လုပ်တယ်ဆိုတာကအကျဉ်းချရေးတယ်လို့ပဲအလွယ်မှတ်လို့ရမယ်စာရေးရဆိုရင်ဆရာတို့တစ်ခါတည်းနဲ့လုံးဝအုတ်တုံပြီးပြည့်စုံသွားအောင်လို့ရေးနိုင်တာဘယ်သူမှမရှိဘူးနော်တကယ်နာမည်ကြီးစာရေးဆရာကြီးဆိုလဲစာအုပ်တအုပ်ထုတ်ဖို့၈လတစ်နှစ်လောက်အချိန်ယူရတယ်။အဲ့တော့ကိုကလည်းအရင်ဆုံး draft ပဲထွက်လာမှာ draft ဆိုတာစာမူခြင်းလို့ပြောလို့ရမယ်။အဲ့တော့ကိုရဲ့တုံ့ပြန်မယ့်ဟာကိုစာမူခြင်းအဖြစ်နဲ့ရေးရမယ်။ spelling နဲ့မှန်ခြင်းမှမှန်မယ် grammar နဲ့မှန်ခြင်းမှမှန်မယ်အဓိကကဒီအဆင့်မှာ logic မှန်ရင်ရပြီ။ logical flow လို့လည်းခေါ်တယ်ဟုတ်ပြီနော်။အဲ့တော့ draft လုပ်မယ် and then edit your responseစာပြီးတော့အသေးစိတ်ကို edit လုပ်တော့မယ်။မှားနေတဲ့ spelling တွေပြင်မယ်။ပြီးရင်မှားနေတဲ့ grammar တွေပြင်မယ်ဆိုတာလိုမျိုးကိုအသေးစိတ်ပြန်ပြီးတော့ပြင်ဆင်မွန်းမှန်မယ်။နောက်ဆုံးအဆင့်ကျတော့ proofread your response ။မ
မြန်မာလိုပြောမယ်ဆိုရင်တော့နောက်ဆုံးတစ်ခေါက်ပြန်စစ်တယ်လို့ပြောလို့ရမယ်။စာမေးဝဲကပြီးပြီးမှန်မှန်အကုန်လုံးမှန်ရင်လားမှားနေရလေးရှိရလားဆိုတာလည်းမျိုးပြန်စစ်တလို့ပဲ။ကိုရေးထားတဲ့ဟာမှလည်းဒီစာရေးနည်းတွေနဲ့ကိုက်ညီရလားမှားနေရလေးရှိလားပြင်ရမှာလေးရှိလားဆိုပြီးတော့ပြန်စစ်တယ်အချိန်။ဆိုတော့ writing process မှာအချက်6ချက်ပါမယ်။ read the provided passagesIdentify and evaluate the elements in the passage. Plan your response. Draft your response. Edit your response. Ne? Proofread your response. So, ara, di sin chao sin wo, siya ro a chain li ne ma kanta po lo le me. Palo le siro, sami we ma ja ro, time limitation shi ye. A chain ya kanta ta re li. Extended response o yin, li zan ne ma nga ma ne pe a chain bida.အဲ့တော့ဆရာတို့ဒီအဆင့်6ဆင့်ကိုအချိန်လေးနဲ့ကန့်သတ်လိုက်မယ်ဆိုရင်ပေးထားတဲ့စာပိုက်ကိုဖတ်ဖို့အတွက်ကို3မိနစ်ပဲအချိန်ယူဖို့လိုမယ်စာပိုက်အရှိကြီးနော်3မိနစ်ပဲဖတ်လို့ရနိုင်ပါမလားဆိုရင် yes ရပါတယ် reading strategy ကိုလည်းဆရာတို့နောက်ထပ်ဗီဒီယိုထဲမှာသင်ပေးပါမယ်ပြောပြပေးပါမယ်ဟုတ်ပြီနော်အဲ့တော့ skimming လုပ်လိုက်မယ်အမြန်ဖတ်လိုက်မယ်ဆိုရင်ဒီဘယ် passage ကဘာအကြောင်းလဲဆိုတာကိုသိအောင်လို့ဆိုရင်3မိနစ်လောက်အချိန်ယူမယ်ဆိုရင်ရပြီဟုတ်ပြီနော်ဒုတိယအဆင့်မှာကြတော့ identify and evaluate the elements in the passage ဆိုတော့အဲ့ဒီစာပိုက်တွေကိုပြန်ပြီးတော့သွားဖတ်မှာသွားဖတ်ရင်းနဲ့ဒီတစ်ခေါက်ကြတော့ပထမအဆင့်မှာလို့အမြန်ဖတ်တာမဟုတ်တော့ဘူးဆရာတို့ဟာ identify and evaluate ဘယ်စာပိုက်ထဲမှာဘယ်အကြောင်းပါတယ်ဘယ်အကြောင်းကိုဘာနဲ့ဘယ်လိုရှင်းပြထားတယ်ဆိုတာလိုမျိုးတွေကိုအသေးစိတ်ဖတ်မှာဟုတ်ပြီနော်အဲ့တော့စာဖတ်ချိန်ကဝိုင်းစုစုပေါင်း15မိနစ်လောက်ရှိမယ်ပြန်ပြောမယ်နော်စာဖတ်ချိန်ကအမြန်ဖတ်တာက3မိနစ်အသေးစိတ်ဖတ်တာက12မိနစ်လောက်အချိန်ယူလို့ရမယ် and then after that plan your response အဲ့တော့ခုနဖတ်ထားတဲ့ဟာတွေကိုဆရာတို့ကဘလူလေးရေးလိုက်မလဲဆိုပြီးတော့ mind map လေးနဲ့ logical flow လေးတွေချလိုက်မယ်ကြိုးကြောင်းဆက်ဆက်ပြီးတော့တွေးနိုင်အောင်လို့ logical flow လေးချလိုက်မယ် after that draft your responseအကျဉ်းချရေးပြီဆိုရင်10မိနစ်အဲ့တော့အကျဉ်းချရေးပြီဆိုရင်ဆရာတို့ body paragraph ပါမယ် introduction ပါမယ် conclusion ပါမယ်စသဖြင့်ပေါ့ဒီ structure တွေပုံစံတွေဝင်အောင်လို့ချရေးလိုက်မယ်ခုနကလည်းပြောသလို spelling နဲ့ grammar တွေဒီအဆင့်မှာဂရုမစိုင်နဲ့ after that edit your response အဲ့တော့ခုနအပေါ်မှာရေးထားတဲ့ draft အကျဉ်းကိုဆရာတို့ editing စလုပ်တော့မယ်။ဟောစကားဆက်လေးတွေကျန်နေလားစကားဆက်လေးတွေဖြည့်လိုက်မယ်။ grammar တွေမှားနေလား grammar ပြင်လိုက်မယ်။ spelling မှားနေလား spelling ပြင်လိုက်မယ်။စသဖြင့်လိုအပ်တဲ့ဟာတွေကိုနံပါတ်5အဆင့် editing အဆင့်မှာဆရာတို့ကပြင်မယ်။ finally proofread your response ပေးထားတဲ့ရေးထားတဲ့ဟာတွေကိုဤဒီမြွေပြန်လိုက်စစ်မယ်ကော်မာလေးကျန်နေလား full stop လေးကျန်နေလားဆိုတာလိုမျိုးဘာလို့လဲဆိုတော့ GED ကကွန်ပျူတာနဲ့စစ်တဲ့စာမေးဝဲကွန်ပျူတာ right စစ်တဲ့စာမေးဝဲဖြစ်တဲ့အတွက်ကြောင့်မလို့ full stop ရဲ့နောက်မှာ space လေးကျန်ဖို့လိုမယ် right ဒါပေမဲ့ full stop ရဲ့နောက်မှာ space လေးမရှိဘူးဆိုရင်ဆရာတို့ဒီကွန်ပျူတာကနေပြီးအချိန်ကြတော့စာကြောင်းတစ်ကြောင်းနဲ့လိုမှန်ရင်မှတ်သွားနိုင်တယ်အဲကြရင်အမှတ်လျှော်ရင် short ခံရနိုင်တယ်ဒါမျိုးပေါ့နော်ဆိုတော့ဤဒီမြွေမှန်ပြန်စစ်ပါပြီးတော့ကိုကကွန်ပျူတာနဲ့မကြွန့်ကျင်ဘူးဆိုဖြစ်တတ်တယ်လေ capital letter ရေးရမယ့်နေရာမှာ small letter ရေးမိတာတို့ဘာလို့ဒီဖြစ်ကောင်းဖြစ်နိုင်မယ်ဆိုတော့အသေးမွားလေးအစားပြန်ပြီးစစ်ဖို့အတွက်1မိနစ်ဆိုအဲ့ဒါကိုပေါင်းလိုက်မယ်ဆိုရင် total 45 minutes ပြီးတော့ဆရာအနေနဲ့အားလုံးထပ်ပြီးအလေးနဲ့ပြောချင်တာကဒီပေးမှာပေးထားတဲ့အချိန်တွေက just suggestive time frame ဆရာအနေနဲ့အကြံပြုတာတောင်းနဲ့တောင်းနဲ့တူမှာမဟုတ်ဘူးเนาะတချို့တွေက skimming အရင်ကောင်းတဲ့သူက3မိနစ်မလို့10မိနစ်ခွဲလောက်နဲ့ပြီးရင်ပြီးမှာတချို့တွေက drafting မှာပဲအချိန်ကိုပိုယူပြီးတော့စိတ်မြင်နေပြီးလုံးမိတဲ့သူလည်းရှိကောင်းရှိနိုင်လိမ့်မယ်ဒါမဲ့ဆရာအနေနဲ့အားလုံးကိုတော့အလေးနဲ့ပြောချင်တာကဒီ6ဆင့်မှာကိုယ်ဘယ်အဆင့်လုံးနေပြီလဲဆိုတာကိုသိပါစေစာမေးဝဲတွေကနေရောက်နေရဆိုရင်ဒီအဆင့်နေဘယ်အဆင့်နေလဲဆိုတာကိုသိနေပါစေပြီးပြီဆိုရင်အဆင့်တစ်ခုစီမှာလောက်ရမယ့်ဟာအတိုင်းကိုစူးစမ်းပြီးတော့လုပ်ကြည့်ပါစူးစမ်းပြီးတော့လေ့ကျင့်ကြည့်ပါအဲ့တော့ဆရာအတွေ့အကြုံရဆိုရင်တော့ဆက်ဆခြင်းမှာခက်ပါလိမ့်မယ်ဒီတဆင့်ချင်းစီလောက်ဖို့အတွက်ကိုဆက်ဆခြင်းမှာရက်ကန်ရက်ကန်ဖြစ်နေပါလိမ့်မယ်ဒါပေမဲ့
နှစ်လားလောက်တေချာလေးရေးကြည့်မယ်တေချာလေးစူးစမ်းကြည့်မယ်ပြီးရင်ဆရာဆရာမနဲ့အပြန်လန်ဆွေးနွေးကြည့်မယ်ဆိုရင်တိုးတက်လာတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီနော်ဆိုတော့ဆရာတို့ရဲ့ YouTube Channel ကိုအခုမှရောက်တဲ့ဆိုရင်လည်း Subscribe လုပ်ဖို့ဖိတ်ခေါ်ပါတယ်ဆရာတို့ဒီ YouTube channel မှာ GED နဲ့ပတ်သက်တဲ့ဟာတွေနိုင်ငံခြားသွားဖို့အတွက်ပြင်ဆင်နေတဲ့သူတွေအတွက်နောက်ပြီးတော့အင်္ဂလိပ်စာနဲ့ပတ်သက်တဲ့ဗီဒီယိုတွေအများကြီးတင်ပေးဖို့ရှိပါတယ်။ပြီးတော့ကိုလိုမျိုးပဲ extended response နဲ့ပတ်သက်ပြီးတော့ရက်ကန်ဖြစ်နေတဲ့သူတွေဒီဗီဒီယိုလေးကို share ပေးပါ။သူတို့လည်းကြည့်ပြီးရဲ့ချိန်ကြတော့ကိုနဲ့အတူတူလေ့ကျင့်လို့ရအောင်လို့ဟုတ်ပြီနော်။ So spread love. Have a wonderful day. I will see you later. Bye now.